အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးမှာနှလုံးအတွက်အင်္ဂလိပ်စကားပြောတွေကိုအင်္ဂလိပ်လိုပြောကြည့်ရအောင် Come here come here ဒီကိုလာပါဒီကိုလာပါ over here over here ဒီမှာဒီမှာ hurry up hurry up မြန်မြန်လုပ်မြန်မြန်လုပ် what happened what happened ဘာဖြစ်တာလဲဘာဖြစ်တာလဲ forgive me forgive me ငါ့ကိုခွင့်လွှတ်ပါငါ့ကိုခွင့်လွှတ်ပါ anytime anytime အချိန်မရွေးပါပဲအချိန်မရွေးပါပဲ it depends it depends အချိန်နေရပဲအချိန်နေရပဲ not bad not bad မဆိုးပါဘူးမဆိုးပါဘူး that's cool that's cool အရမ်းမိုက်တယ်အရမ်းမိုက်တယ် come in come in ဝင်လာပါဝင်လာပါ be happy be happy ပျော်ရွှင်ပါစေပျော်ရွှင်ပါစေ speak frankly speak frankly ပွင့်ပွင့်လင်းလင်းပြောပါပွင့်ပွင့်လင်းလင်းပြောပါ as usual as usual ခါတိုင်းလိုပဲခါတိုင်းလိုပဲ think twice think twice နှစ်ခါပြန်စဉ်းစားပါနှစ်ခါပြန်စဉ်းစားပါ take leave take leave ခွင့်ယူသည်ခွင့်ယူသည် come back come back ပြန်လာခဲ့ပါပြန်လာခဲ့ပါ not now not now အခုမဟုတ်သေးဘူးအခုမဟုတ်သေးဘူး be patient be patient စိတ်ရှည်ပါစိတ်ရှည်ပါ how long how long ဘယ်လောက်ကြာလဲဘယ်လောက်ကြာလဲ calm down calm down စိတ်လျှော့ပါစိတ်လျှော့ပါ say nothing say nothing ဘာမှမပြောနဲ့ဘာမှမပြောနဲ့ turn left turn left ဘယ်ဘက်ကိုကွေ့ပါဘယ်ဘက်ကိုကွေ့ပါ keep going keep going ဆက်သွားပါဆက်သွားပါ keep talking keep talking ဆက်ပြောပါဆက်ပြောပါ be careful be careful ဂရုစိုက်ပါဂရုစိုက်ပါ say goodbye say goodbye နှုတ်ဆက်လိုက်ပါဦးနှုတ်ဆက်လိုက်ပါဦး listen carefully listen carefully တေချာနားထောင်ပါတေချာနားထောင်ပါ make decision make decision ဆုံးဖြတ်ချက်ချသည်ဆုံးဖြတ်ချက်ချသည် promise me promise me ဂတိပေးပါဂတိပေးပါ not exactly not exactly အတိအကျမရှိဘူးအတိအကျမရှိဘူး have coffee have coffee ကော်ဖီတောက်ပါကော်ဖီတောက်ပါ this way this way ဒီလမ်းဒီလမ်း turn right turn right ညာဘက်ကိုကွေ့ပါညာဘက်ကိုကွေ့ပါ good job good job တော်တယ်တော်တယ် go home go home အိမ်ပြန်တော့အိမ်ပြန်တော့ get back get back နောက်ဆုတ်နောက်ဆုတ် save money save money ပတ်စံစုပါပတ်စံစုပါ leave nothing
Leave nothing ဘာမှမထားခဲ့နဲ့ဘာမှမထားခဲ့နဲ့ How far ဘယ်လောက်ဝေးလဲဘယ်လောက်ဝေးလဲဒီဗီဒီယိုလေးမှာတော့နှလုံးသွင်းအင်္ဂလိပ်စကားပြောတွေကိုလေ့လာခဲ့ရတာဖြစ်ပါတယ်ကိုယ့်အတွက်အကျိုးတစ်စုံရတယ်ဆိုလို့ရှိရင် comment မှာ yes လို့ရေးပေးခဲ့ပါဦးခင်ဗျာ